135 years since the 1998 uprising movement in Myanmar. That's why coming August လာမယ့်ဩဂုတ်လ10ရက်နေ့ဆိုရင်မြန်မာနိုင်ငံမှာရှစ်လေးလုံးလူထုလှုပ်ရှားမှုကြီးပေါ်ပေါက်လာခဲ့တာ35နှစ်ရှိသွားပါပြီ။အံ့ဩစရာကောင်းတာကရှစ်လေးလုံးရေတော်ပုံကြီးပေါ်ပေါက်လာခဲ့ပြီးနောက်နှစ်ပေါင်း30ကျော်ကြာလာတဲ့ကာလတစ်ခုမှာပဲမြန်မာနိုင်ငံဟာနောက်ထပ်ရေတော်ပုံကြီးတစ်ခုကိုဖျက်ဆီးနေရတဲ့အဖြစ်ပါ။ဒါကတော့အများသိထားတဲ့အတိုင်း2021ခုနှစ်ຫນွေဦးတော်လှန်ရေးဖြစ်ပါတယ်။ကျမတို့ဒီနေ့စီစဉ်ကတော့1988ခုနှစ်ရေတော်ပုံနဲ့ပတ်သက်တဲ့ရှေးဟောင်းနှောင်းဖြစ်အချို့ကိုပြန်ပြောရင်းနဲ့2021ခုနှစ်ຫນွေဦးတော်လှန်ရေးနဲ့ပတ်သက်တဲ့အခင်းကျင်းတွေကိုဆွေးနွေးသွားဖို့ဖြစ်ပါတယ်။ဒီနေ့ဖိတ်ခေါ်ထားတဲ့သူကတော့အခြားသူမဟုတ်ပါဘူး။1988ခုနှစ်ရေတော်ပုံကာလမှာအရေးကြီးတဲ့အခမ်းကဏ္ဍမှာပါဝင်ခဲ့တဲ့ပုဂ္ဂိုလ်တူဖြစ်တယ်လို့အဲ့ဒီတုန်းက BBC နိုင်ငံတကာသတင်းဌာနရဲ့သတင်းတောက်တူဖြစ်တဲ့ Mr. Christopher ကနေဖြစ်ပါတယ်။သူကိုပြည်သက်အများစုကသိပြီးသားလို့ယူဆပါတယ်။အခုချိန်မှာတော့သူဟာ MEP လို့ခေါ်တဲ့မြန်မာ Accountability Project ရဲ့အမှုဆောင်ဒါရိုက်တာတူဖြစ်ပါတယ်။မင်္ဂလာပါ Chris ရေ Thank you very much indeed for having me. I mean, it's a pleasure to be with you. Thank you. So, thank you. ကျေးဇူးတင်ပါတယ် Chris ရေစောစောကအရှိမပြောထားသလိုပဲချစ်လေးလုံးရေတော်ပုံကာလအခြေအနေတွေနဲ့ပတ်သက်ပြီးနည်းနည်းလောက်ပြောပြပါအောင်မကြခင်မှာပဲ35နှစ်ပြည့်ချစ်လေးလုံးအထိတ်မှတ်ကာလကိုရောက်လာတော့မှာဆိုတော့လေ Chris အနေနဲ့ဒီဖြတ်သန်းမှုထဲမှာကိုယ်တိုင်ကြုံတွေ့ခဲ့ရတာဆိုတော့အခုချိန်မှာဘယ်လိုများခံစားရပါသလဲ Well, obviously it's a very sad occasion because in many ways Myanmar has gone backwards. We're now in a situation where the military are ပြောရရင်တော့ဝမ်းနည်းစရာကောင်းတဲ့ကာလတစ်ခုပါ။ဘာကြောင့်လဲဆိုတော့အခုမြန်မာနိုင်ငံရဲ့အနေအထားကကုန်းလုံးသွားပြီးတဲ့အတိတ်ကိုပြန်သွားနေတဲ့အနေအထားပါ။စစ်တပ်ကအာဏာသိမ်းတယ်။အောင်မြင်တဲ့အာဏာသိမ်းမှုနဲ့ဆက်ထိန်းချုပ်ထားတဲ့အခါမှာပြည်သူတွေအတော်ဒုက္ခရောက်နေကြတာမြင်ရပါတယ်။အခုဆိုရင်လူ3000ကျော်4000လောက်အသက်ခံထားရပါတယ်။ဒါကအတည်ပြုလို့ရတဲ့ကိစ္စတွေပါ။ဒါတက်လည်းပူနိုင်ပါသေးတယ်။လူပေါင်း2400လောက်ဖမ်းဆီးထိန်းသိမ်းခံထားရတယ်။မောင်မြင်တဲ့အာဏာသိမ်းမှုအောက်မှာလူတွေအားလုံးဆင်းရဲမွဲတေမှုတွေနဲ့နှပန်းလုံးနေရတယ်။နိုင်ငံတကာစင်မြင့်ထက်မှအထီးကျန်နေတဲ့စစ်အာဏာရှင်တွေဟာတစ်ဖက်မှာရုရှားနဲ့တရုတ်ကြားကန်ထားပါတယ်။ဒီအနေထားကြောင့်တကယ်လို့စစ်အာဏာရှင်တွေသာတော်တော်နဲ့ပြုတ်မကျနိုင်ဘူးဆိုရင်တိုင်းပြည်တိုးတက်ကောင်းဖို့ဆိုတာမျှော်လင့်ဖို့တော်တော်ခက်ပါတယ်။လက်တလောထောက်ပြခြင်းတဲ့အချက်ကတော့ဒီအခြေအနေဟာ1988နဲ့မတူတော့ပါဘူး။ဒီနေ့ခေတ်မှာ Generation Z လို့ခေါ်တဲ့လူငယ်မျိုးဆက်သစ်တရက်ပေါ်ထွက်လာခဲ့တယ်။သူတို့ကသူတို့ရဲ့ဘဝတွေအသက်တွေကိုယဉ်နီးပြီးစစ်အာဏာရှင်တွေကိုတိုက်ပွဲဝင်နေကြတယ်။သူတို့ဟာစစ်တပ်ကိုယူအောင်လှုပ်ထားနိုင်တယ်။ဆက်လက်ပြီးထိန်းချုပ်လို့မရအောင်လှုပ်ထားနိုင်တယ်။ဒါကြောင့်လဲစစ်တပ်ဟာအခုချိန်မှာတိုင်းပြည်ရဲ့ထက်ဝက်ကိုတော့ထိန်းချုပ်ထားနိုင်တဲ့အနေအထားမရှိပါဘူး။ဒါက1988ခုနှစ်တုန်းကနဲ့မတူတော့တဲ့အနေအထားပါ။အခုဆိုရင်ဒေါ်လာရေးအင်အားစုတွေဟာပိုပြီးကောင်းမွန်လာတယ်။ပိုပြီးစုစည်းလာကြပါတယ်။ဒီအချက်တွေကိုအခြေခံပြီးသူတို့ဟာအာဏာရှင်တွေကိုဖြုတ်ချပိုပြီးလှုပ်လာနိုင်တာမျိုးတွေ့ရပါတယ်။ They're much more coherent and I think they stand a much better chance of confronting and indeed overthrowing the military regime. Yeah, thank you, Chris. And I'm going back to the 88 revolution. So my question is ဆိုတော့အဲ့ဒီတုန်းကအကြောင်းလေးတွေနည်းနည်းပြန်ပြောပါအောင်။ဘာကြောင့်မြန်မာနိုင်ငံကိုလာဖြစ်သွားတာလဲ။ဒီတုန်းကနိုင်ငံသားတယောက်မြန်မာပြည်ရောက်လာဖို့ဆိုတဲ့ကိစ္စကအလွယ်ကြီးတော့မဟုတ်ဘူးလေ။တိုင်းပြည်ကတပါတီအာဏာရှင်စနစ်အောက်မှာအပြင်လောကနဲ့အဆက်အသွယ်ဖြတ်ထားခံရတဲ့အနေအထားမလား။ So I was a very young cub reporter at the BBC. အဲ့ဒီတုန်းကကျွန်တော်က BBC မှာတော်တော်လေးငယ်တဲ့သတင်းတောက်တယောက်ပေါ့ဖြစ်ချင်တော့မြန်မာပြည်အကြောင်းကိုတာဝန်ယူထားတဲ့ဝိုင်းရဲ့သတင်းတောက်တယောက်ကနွေရာသီဆိုတော့သူ့မိသားစုနဲ့အားလရဲ့ခီးသွားတယ်အဲ့ဒီချိန်မှာသတင်းကန်းထဲမှာမြန်မာပြည်အကြောင်းတွေဝင်လာရင်ကျွန်တော်ကတာဝန်ယူဆောင်ရွက်ရပါတယ်ရှစ်လေးလုံးအရေးအခင်းမပေါ်ခင်1989ခုနှစ်လောက်မှာငွေစက်ကူပြဿနာတက်ခဲ့တယ်အဲ့ဒီတုန်းကစက်တင်ဘာလလောက်မှာငွေစက်ကူတွေ25ကျပ်တန်း35ကျပ်တန်း85ကျပ်တန်းဒီကိုတရားမဝင်ကြောင်းဥနေဝင်အစိုးရကကြီးညာခဲ့တယ်ဒီနေ့အချိန်ကာလနဲ့နည်းနည်းတော့တူတယ်ဗန်စနစ်ကလည်းယူယွင်းပျက်စီးနေတဲ့အချိန်လူတွေကလည်းသူတို့လက်ထဲမှာစုဆောင်းထားတဲ့ငွေတွေ
တန်ဖိုးမရှိတော့ဘူးဆိုတဲ့အခါမှာအတော်ဒုက္ခရောက်ကြတယ်အဲ့ဒီတော့ကပြည်မြုပ်မှာဆန္ဒပြခဲ့ကြသေးတယ်အဲ့ဒီနောက်ပိုင်း1988နှစ်စန်းပိုင်းမှာကျောင်းသားတွေဆန္ဒပြပွဲတွေဇက်တိုက်ဖြစ်လာတယ်ဒါကိုလုံလင်းတွေကအကြမ်းဖက်နှိမ်နင်းခဲ့တာတွေကြောင့်မြန်မာနိုင်ငံရဲ့အနေအထားကတခုခုဖြစ်လာတော့မလားဆိုပြီးကျွန်တော်တို့သတိထားစောင့်ကြည့်နေခဲ့ကြတယ်အဲ့ဒီနောက်ပိုင်းမှာပဲဘူချုပ်နေဝင်းကပါတီရေးပေါ်ညီလာခံခေါ်ပြီးမိန့်ခွန်းပြောခဲ့တယ်ကျွန်တော်မြန်မာပြည်သွားဖို့ဆုံးဖြတ်ပြီးလန်ဒန်မြို့ကမြန်မာတန်ယုံမှာဗီဇာလျှောက်လိုက်တယ်တာမန်ခရီးသွားတယောက်အနေနဲ့လျှောက်လိုက်တာပါရန်ကုန်ရောက်တော့ကျွန်တော်ကစထရစ်ဟိုတယ်မှာတဲတယ်အဲ့ဒီတုန်းကအထင်ကြီးဟိုတယ်တခုပေါ့ပြောရရင်ပါတီရေးပေါ်ညီလာခံမှာဦးနေဝင်းကသူနားယူတော့မယ်ဆိုပြီးပြောတဲ့အချိန်ပေါ့ဒီချိန်မှာတစ်ဖက်မှာလူလူလှုပ်ရှားမှုတွေကစနေပြီဒီလိုနဲ့ကျွန်တော်မြန်မာပြည်တဲကိုတရုတ်ကရောက်လာခဲ့တယ်ပြောရမှာပါ Yeah. So how did you struggle as a journalist under the အဲ့ဒီလိုနိုင်ငံရေးရေအတော်လေးမတည်ငြိမ်တဲ့ကာလတစ်ခုမှာဒီ journalist တယောက်အနေနဲ့ဘယ်လိုစွန့်စားလုပ်ကင်ခဲ့ရပါသလဲ So in 1988, it was extraordinary because I came back one day to my room after literally being in the country for 24 hours, and the students had managed to get someone. 1988ရဲ့အနေအထားတော့ကလုပ်ခဲ့ရတာကတာမန်မဟုတ်တဲ့အနေအထားတစ်ခုလို့ပြောရမှာပါကျွန်တော်ရန်ကုန်ရောက်ပြီး24နာရီအတွင်းလို့ပြောရမယ်ကျွန်တော်ပြင်သွားပြီးဟိုတယ်တွေကိုပြန်ရောက်တဲ့အချိန်မှာပဲကျွန်တော်ခေါင်းအောင်မှာစာတစ်စောင်တွေ့တယ်အဲ့ဒီစာကကျွန်တော်ကိုဆက်သွယ်လာတဲ့ចောင်းသားတွေစီကသူတို့ပေါ်မှာနားလည်မှုရှိတဲ့ဟိုတယ်ဝန်ထမ်းတယောက်ရဲ့အကူအညီနဲ့ကျွန်တော်စီကိုရောက်အောင်ပေးပို့ထားတဲ့စာပေါ့ဒီစာထဲမှာသူတို့ဟာចောင်းသားတွေဖြစ်တဲ့ကျွန်တော်နဲ့စကားပြောချင်တဲ့ဆိုပြီးရေးထားတယ်သူတို့နဲ့ကျွန်တော်စူးလေဖျားနီးမှာဆုံးတယ်သူတို့ကပထမကားတစ်စီးနဲ့ကျွန်တော်ခေါ်သွားတယ်နောက်ကားပြန်ချိန်တယ်ပြီးတော့ကျွန်တော်ကိုမှောင်းနေတဲ့ဒီရောက်အခန်းတစ်ခုတည်းခေါ်သွားတယ်အဲ့ဒီမှာသူတို့ကျွန်တော်နဲ့အင်တာဗျူးလုပ်ကြတယ်တိုင်းပြည်မှာလက်ရှိဖြစ်ပျက်နေတဲ့အနေအထားတွေသူတို့ကျွန်တော်ကိုပြောပြတယ်နောက်ထပ်ကျွန်တော်တွေ့ခွင့်ရတဲ့သူကတော့ဦးနေမင်းဆိုတဲ့သူပါအသက်42နှစ်အရွယ်ရှိတဲ့ရှင်းနေတယောက်ပေါ့ဦးနေမင်းကကျွန်တော်ကိုစစ်တပ်အရာရှိဟောင်းချို့နဲ့တွေ့ခွင့်ပေးတယ်သူတို့ကမြန်မာနိုင်ငံရဲ့ပဂရိအခြေအနေတရားဥပဒေပြတ်သုံးလာနေတဲ့အနေအထားနဲ့စစ်တပ်ရဲ့လူ့ခွင့်ရေးချိုးဖောက်မှုတွေအကြောင်းတွေတိုင်းရင်းသားပြည်နယ်တွေမှာကျူးလွန်နေတဲ့ရာဇဝတ်မှုတွေကိုပြောပြတယ်ပြီးတော့ဦးနေမင်းကကျွန်တော်ကိုငြိမ်းစားဗန်ရာရှိတယောက်နဲ့လည်းတွေ့ပေးတယ်စစ်တပ်အရာရှိတယောက်ကဆိုရင်အဲ့ဒီတုန်းကဖြစ်ပျက်နေတဲ့အနေအထားတွေအတွက်စစ်တပ်ထဲမှာစိတ်မချမ်းမသာဖြစ်နေတဲ့သူတွေရှိတဲ့အကြောင်းပြောပြတယ်အဲ့ဒီတုန်းကဘလို့ဖြစ်တယ်လဲဆိုတော့ BBC သတင်းတောက်တယောက်ရန်ကုန်မှာရောက်နေတယ်ဆိုတဲ့သတင်းကိုတစလူတွေသိသွားပြီးကျွန်တော်ကိုသူတို့ကဆက်သွယ်ပြီးပြောပြကြတယ်တရက်ကိုကျွန်တော်အကြိမ်20လောက် BBC ကိုသတင်းပို့နေရတယ်ចောင်းသားတွေပါဝင်ဒီမိုကရေစီရေတော်ဝန်ကာလလျှို့ဝှက်လှုပ်ရှားသူချို့နဲ့အင်တာဗျူးတွေပါလုပ်ခဲ့ရတယ်ဒါပေမဲ့ကျွန်တော်ရန်ကုန်မှာတစ်ပတ်လောက်ပဲနေရတယ်တစ်ပတ်ကြာတော့ဗီဇာတက်တန်းပြည့်ပြီဆိုတော့ကျွန်တော်ပြန်ရတော့မယ်ဒါပေမဲ့လန်ဒန်ပြန်တာမဟုတ်ဘူးအိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံဒါကာမြို့ကိုထွက်သွားခဲ့တယ်အဲ့ဒီမှာကျွန်တော်သတင်းလုပ်တယ်ဆက်လုပ်တယ်ကျွန်တော်ကိုဘာသာပြန်ပေးမဲ့သူတယောက်လဲကျွန်တော်ရသွားတယ်သူကရခိုင်လူမျိုးဆရာဝန်တူပါဘာကြောင့်လဲဆိုတော့ကျွန်တော်ကမြန်မာစကားမပြောတတ်ဘူးလေဦးနေမင်းကကျွန်တော်ကိုဆက်သွယ်လာပြီးသူရတဲ့သတင်းတွေပို့ပေးတယ်ကျွန်တော်လည်းရသမျှသတင်းတွေကို BBC ကိုပို့တယ်ဘာကြောင့်ကျွန်တော်ဒါတွေကိုပြောနေရတယ်လဲဆိုတော့အဲ့ဒီတုန်းကဒီနေ့ခေတ်လို Twitter တို့ Facebook တို့ရှိသေးတာမဟုတ်ဘူးအခုခေတ်မှာဒီလို platform မျိုးတွေရှိနေတော့တခုခုဖြစ်ပြင်နိုင်ငံလုံးသိသွားတယ်အဲ့ဒီခေတ်တုန်းကတော့ internet ဆိုတာလည်းမရှိဘူးဆိုတော့ကျွန်တော်ပို့တဲ့သတင်းတွေကို BBC ကလွှင့်ပေးတယ်အဲ့ဒီကနေရှစ်လေးလုံးနေ့မှာနိုင်ငံလုံးဆန္ဒပြပွဲတွေဖြစ်တော့မယ်ဆိုတာလူတွေသိကုန်ကြတာပေါ့အဲ့ဒီတုန်းကမြန်မာနိုင်ငံမှာလူကြီး44သန်းရှိတယ်လို့ကျွန်တော်သိထားတယ်သူတို့ကနေ့စဉ်မနေ့ပိုင်းနဲ့ညနေပိုင်းတွေမှာဆိုရင်ရေဒီယိုလေးတွေဖွင့်ပြီးနားထောင်ကြတယ်ဒါကြောင့်လည်းပဲစစ်တပ်ကကျွန်တော်ကိုဘယ်တော့မှဖွင့်မလွတ်နိုင်ခဲ့ဘူးတကယ်တော့ဗျာဒါတွေကကျွန်တော်တယောက်တည်းကြောင့်မဟုတ်ပါဘူးမြန်မာပြည်သူတွေကိုယ်တိုင်ရဲရဲနဲ့သတင်းပေးခဲ့ကြလို့ပါဒီလိုနဲ့ပဲနိုင်ငံလုံးကလူတွေသတင်းကိုသိရှိခွင့်ရသွားတယ်ဆိုပါတော့သတင်းရဲ့စွမ်းအားဆိုတာအရင်ကြီးပါတယ်သတင်းမောင်ချထားတဲ့ခေတ်မှာကာလရှားကြီးစွာနေလာခဲ့ရတဲ့မြန်မာပြည်သူတွေကြားထဲမှာဒီလိုအရေးတော်ပုံကြီးတရက်ပေါ်လာဖို့သတင်းတွေကပဲတွန်းအားနဲ့အရွေ့ကိုဖြစ်စေခဲ့တာပါပြောရရင်စက်တင်ဘာလရောက်တော့သူတို့အာဏာသိမ်းတယ်လူတွေကိုပြစ်တတ်တယ်
ကိန်းကနန်းရဘယ်လောက်ပဲမျှဆိုတော့ပြောဖို့ခက်ပေမဲ့အများအပြားတီးကုန်တာတော့အမှန်ပါပဲအဲ့ဒီနောက်ပိုင်းမှာတိုင်းပြည်ဟာအာဏာရှင်လက်အောက်မှာပဲစစ်ပြီးလဲပတ်ခဲ့ရတယ်လို့ပြောရမှာပါနောက်နှစ်20ကြာတော့ဦးသိန်းစိန်အစိုးရတက်လာတယ်2010မှာရွေးကောက်ပွဲရှိတယ်ဆိုပေမဲ့ NLD ကတပိတ်မှောက်ထားခဲ့သေးတယ်2012ကြာမှာဂျာပြရွေးကောက်ပွဲနဲ့ဝင်လာခဲ့တယ်2015မှာတော့ပြုပြင်ပြောင်းလဲရေးတွေလုပ်မယ်ဆိုပြီးရွေးကောက်ပွဲဝင်ခဲ့တယ်ပြောရရင်1988နောက်ပိုင်းကနေ2012လောက်အထိဟာတိုင်းပြည်ကရခိုင်အနေထားအောက်မှာပဲလဲပတ်ခဲ့ရတာအနာဂတ်အတွက်မသေးကြဘာမှမသိတဲ့အနေထားမျိုးနဲ့ပဲရှေ့ဆက်ခဲ့ရတယ်လို့ပြောရပါပါ But then you got the reforms and you got the NLD taking part in the 2015 elections. So basically, from my reporting in 1988, really until 2012, Myanmar was in the deep freeze. You know, even people within the country had absolutely no idea what was going on. သိရတဲ့လောက်ဆိုရင်အဲ့ဒီတုန်းကဒါကာမာခရက်စ်ကိုကူညီခဲ့တဲ့သူရဲ့အမည်ကဒေါက်တာစန်တာဗျူလို့သိထားတယ်လေ Yes, he was an amazing man. Sadly, he died of cancer. But he was actually an Arakanese Rohingya man who he went to the Dhaka Press Club and just said, "Who is this guy, Chris Gunnis? You know, I want to meet him." But I was literally ဟုတ်ပါတယ်သူကကင်ဆာရောဂါနဲ့ဆုံးသွားပါပြီကျွန်တော်3လလောက်နေခဲ့တယ်ဦးနေမင်းနဲ့ကျွန်တော်အကြားအဆက်အသွယ်အများတန်းရှိတယ်ကျွန်တော်ပြောချင်တာကသတင်းချက်လက်တွေကလူတွေကိုလွတ်လပ်လပ်ဆုံးဖြတ်နိုင်ဖို့တွန်းအားပေးတယ်လူတွေဘာဖြစ်မဲဆိုတာသိခွင့်ရတယ်ဒါတွေကဒီကနေ့နဲ့ကွဲပြားခြားနာတဲ့အချက်တွေပါဒီနေ့ခေတ်မှာတော့အစုလိုက်ပြုံလိုက်တတ်နေတာတွေကို live ဖွင့်ပြီးတင်မလားတင်လို့ရတယ်ပြန်ချိုးရရင်ဒီနေ့ခေတ်ဒေါ်လာရေးမှာပို့ပြီးစုဖွဲ့ဆောင်ရွက်လာနိုင်ကြတယ်it makes a massive difference. And I think that's one of the differences between today and then. Gen Z are on the internet, they're posting things on the internet. You know, you can live stream a massacre, you can live stream the aftermath of a massacre. So I think that, you know, it's much more coherent now, it's much better organized now. And I think, again, it's something which wasn't the case in 1988. People then 1988ကာလမှာလူတွေဟာအပြင်နဲ့ထိတွေ့မှုသိပ်မရှိဘူးဒီနေ့အချိန်ကတော့ကျွန်တော်စီတောင်တနေ့ email တွေအများကြီး message တွေအများကြီးဝင်နေတာပါဒီကနေ့မြန်မာနိုင်ငံရဲ့အနေအထားကတော်တော်ဆိုးတယ်ဆိုပေမဲ့1988တုန်းကနဲ့နှိုင်းယှဉ်ကြည့်ရင်အကောင်းဘက်ကမျှော်လင့်လို့ရတာတွေလည်းရှိပါသေးတယ် optimistic about what might happen compared with what was going on in 1988. Yeah, thank you. Surprisingly, so after 30 years, you and I encounters the revolution against in 2021. So this is, how can I say, this is very surprising. And Yes. It is. Sorry, after you. Chris လုံနေတဲ့ဒီ MAP project ကြောင့်လေးနည်းနည်းပြောပြပါအောင်ဘယ်တော့မှစပြီးတော့လှုပ်ဖြစ်သွားတာလဲဘာကြောင့်လှုပ်ဖြစ်တာလဲပေါ့နော်မြန်မာ accountability project စဖြစ်သွားတာကတော့2021ခုနှစ်အာဏာသိမ်းမှုကြိုးစားခဲ့တာကြောင့်ပေါ်ပေါက်လာခဲ့ရတယ်ပြောရမှာပါစစ်တပ်ကနေမဲခိုးတယ်မဲလိမ်တယ်ဒါတွေကိုလက်မခံနိုင်ပါဘူးလို့ပြောကြတဲ့ကစိုးွားတဲ့အနေအထားတစ်ခုဖြစ်လာတော့မလားဆိုတာတွေးလာခဲ့တယ်နောက်တော့လူလူရွေးချက်တင်မြှောက်ထားတဲ့ရွေးကောက်ခံကိုယ်စားလှယ်တွေကိုဖမ်းဆီးတာတွေလုပ်လာတဲ့အခါမှာတော့ကျွန်တော်တို့ဆုံးဖြတ်ချက်ချလိုက်တယ်အဲ့ဒီချိန်မှာစဉ်းစားတာကမာပြည်အတွက်ဘာလုပ်မလဲဆိုတဲ့အပိုင်းပေါ့ဒီချိန်မှာဖွံ့ဖြိုးတိုးတက်ဆိုတဲ့ကိစ္စလုပ်မလားလူသားချင်းစာနာထောက်ထားမှုဆိုတဲ့ကိစ္စကိုလုပ်မလားဒါမှမဟုတ်တရားမျှတမှုပေါ်ဆောင်ရေးဆိုတဲ့အလုပ်ကိုလုပ်မလားဆိုတော့တွေးပြီးနောက်ဆုံးရာဇဝတ်မှုကျူးလွန်သူတွေအတွက်ဒီအလုပ်ကိုလုပ်သင့်တယ်ဆိုတဲ့တွေးနဲ့ရွေးချယ်ခဲ့တာပါတရားမျှတမှုဆိုတာပြစ်မှုကျူးလွန်သူတွေပြန်ပြီးတာဝန်ယူရမယ့်အနေအထားကိုပေါ်ဆောင်နိုင်ဖို့ပါဒီချိန်မှာကျွန်တော်လန်ဒန်မှာရှိနေတဲ့တိုင်ပင်ပါတယ်ကျွန်တော်အခုချိန်မှာဘာလုပ်တင်တယ်လဲဆိုတာမျိုးပေါ့အံ့ဩစရာကောင်းတာကနိုင်ငံတကာတရားစီရင်ပိုင်ခွင့် universal jurisdiction ဆိုတာတကယ်တော့နိုင်ငံတကာတရားဥပဒေ universal law ဆိုတဲ့အယူဆပါပဲရာဇဝတ်မှုတစ်ခုကိုကျူးလွန်လဲဆိုရင်ဘယ်နေရာမှာပဲကျူးလွန်ပါစေဘယ်သူကပဲကျူးလွန်ပါစေဘယ်သူကိုပဲကျူးလွန်ပါစေဒါကအရေးမကြီးဘူးအရေးကြီးတာကနိုင်ငံတကာဝတ္တရားအရအပြစ်ကျူးလွန်တဲ့သူကိုတရားရုံးရှေ့မှောက်ပို့နိုင်ဖို့ပါဆိုတော့နိုင်ငံတကာတရားစီရင်ပိုင်ခွင့်ဆိုတဲ့အချက်ပေါ်မူတည်ပြီးကျွန်တော်ကမြန်မာ accountability project ကိုတည်ထောင်ခဲ့တာပါတ
ကမ္ဘာလုံးမှာအမှုတွေအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့အာဆီယံကိုဦးတည်ပြီးလောက်တာပါကျွန်တော်အနေနဲ့မလေးရှားအင်ဒိုနီးရှားဖိလစ်ပိုင်စတဲ့နိုင်ငံတွေကရှေ့နေတွေနဲ့ပြောဆိုတိုင်ပင်တာတွေရှိပါတယ်ပြီးတော့တီမာလစ်နိုင်ငံလည်းပါတာပေါ့သူကတော့မကြခင်မှာအာဆီယံနိုင်ငံဖြစ်လာနိုင်တဲ့နိုင်ငံတစ်ခုပါအလားတူပဲစင်ကာပူကရှေ့နေတွေနဲ့တိုင်ပင်နေတာရှိပါတယ်အရေးကြီးဆုံးကတော့ကျူးလွန်သူတွေဟာသူတို့လိုရတဲ့သူတို့တောင်းယူဖို့ယူရမယ်ဆိုတဲ့အချက်ပါသူတို့အတွက်လုံခြုံတဲ့နေရာဆိုတာမရှိသေးရပါဘူးဒီလိုလှုပ်ထားခြင်းအပြင်ဥပမာသူတို့မလေးရှားနဲ့အင်ဒိုနီးရှားကိုတွားတယ်ဆိုတော့အပန်းခံရနိုင်တဲ့အခွင့်အလမ်းသူတို့မှာရှိပါတယ်ပြောရမယ်ဆိုရင်သဘောတရားအရကူကသူတို့အတွက်လုံခြုံတဲ့နေရာဆိုတာမရှိစေရဘူးဆိုတဲ့အခြေခံပေါ်မှာတည်ထားတာပါသူတို့ဟာလူတွေပေါ်ရာဇဝတ်မှုတွေကျူးလွန်ခဲ့ရင်ပဲဖြစ်ဖြစ်တရားမျှတမှုကိုဖောက်ဖျက်ပြီးကျူးလွန်တာမျိုးပဲဖြစ်ဖြစ်သူတို့ကတောင်းယူရမှာဖြစ်ပါတယ်ဒီနေရာမှာတောင်းယူမှုတောင်းဝန်ခံမှုနဲ့တရားမျှတမှု accountability and justice ဆိုတာသိအရေးကြီးပါတယ်မြန်မာပြည်အတွက်ငြိမ်းချမ်းတဲ့အနာဂတ်ကိုလူချင်းနေဆိုရင်ဒါတွေရှိကိုရှိရမှာပါရာဇဝတ်ကောင်တွေကတိုင်းပြည်ကိုဆက်လက်အုပ်စိုးခွင့်ရနေတယ်ဆိုရင်မြန်မာနိုင်ငံမှာလိုအပ်နေတဲ့ငြိမ်းချမ်းမှုတည်ငြိမ်မှုနဲ့ကြွယ်ဝချမ်းသာမှုဆိုတာဘလို့မှဖြစ်လာမှာမဟုတ်ပါဘူး So you just point out အခုပြောသွားတဲ့အထဲမှာ accountability နဲ့ justice ဆိုတာကိုထောက်ပြသွားတာတွေ့ရတယ်ပေါ့နော်လူတွေကအမြဲတမ်းပဲပြောကြတယ်တနေ့မှအမှန်တရားကအောင်ပွဲခံမယ်တရားမျှတမှုကအောင်ပွဲခံလိမ့်မယ်ဆိုတာမျိုးပေါ့နော်ဒီနေရာမှာပြောစရာတခုရှိတာကမြန်မာနိုင်ငံကဒီစစ်အာဏာရှင်တွေဟာရာဇဝတ်မှုတွေကိုအကြိမ်ကြိမ်ကျူးလွန်ခဲ့ကြတယ်ဒါက1988မတိုင်ခင်တုန်းကတည်းကနေဒီနေ့ဆွေးနွေးနေတဲ့အချိန်ထိပါပဲဒါပေမဲ့ဒါကိုဘယ်သူမှရပ်တန့်အောင်မလုပ်နိုင်သေးပါဘူးကျမသိချင်တာကဘာကြောင့်ဒီလိုဖြစ်နေရတာလဲဆိုတာနဲ့ပတ်သက်တဲ့အမြင်ပါဒါကတော်ဖြေရခဲ့တဲ့မိကုံးပါမြန်မာနိုင်ငံဟာ1948ခုနှစ်မှာလွတ်လပ်ရေးရခဲ့ပါတယ်အင်္ဂလိပ်တွေမြန်မာနိုင်ငံကထွက်ခွာသွားတဲ့အချိန်မှာအင်အားကောင်းဆုံးအနေနဲ့ကျန်ခဲ့တဲ့ institution ကစစ်တပ်ပါအင်္ဂလိပ်ကိုလိုနီစနစ်ရဲ့စိုးမွေးလို့ပြောရမယ်ထင်ပါတယ်သူတို့ထွက်သွားတဲ့အချိန်မှာမြန်မာနိုင်ငံဟာကောင်းမွန်တဲ့တရားစီရင်စနစ်ပါလီမန်စနစ်ကျန်းမာရေးစနစ်လမ်းပန်းဆက်သွယ်ရေးစနစ်အခွန်ပေးဝေမှုစနစ်စီးပွားရေးစနစ်တွေကိုချန်မထားခဲ့နိုင်ဘူးအမှန်ပြောရရင်အင်္ဂလိပ်ကိုလိုနီစနစ်ကမြန်မာနိုင်ငံကနေမြတ်ထုတ်သွားတာပဲရှိပါတယ်ကိုလိုနီစနစ်ဆိုတာတကယ်မကောင်းပါဘူးတကယ်ကိုအားကောင်းမွန်တန်တဲ့ကြံခဲ့တဲ့အဖွဲ့အစည်းကလည်းစစ်တပ်ပဲဖြစ်နေပြီး1960ခုနှစ်ကစပြီးအာဏာသိမ်းမှုကျူးလွန်ခဲ့ပါတယ်အခုဆိုရင်နှစ်ပေါင်း90ကျော်ကြာလာပါပြီဒီနေရာမှာမေးစရာရှိတာကစစ်တပ်ရဲ့အခန်းကဏ္ဍဘာလဲဆိုတာပါစစ်တပ်ကောင်းဆောင်တွေကတိုင်းပြည်ဟာသူတို့အုပ်ချုပ်မှချမ်းသာမယ်အလုပ်ဖြစ်မယ်လို့ထင်နေတွေ့မဖြစ်နိုင်ပါဘူး။ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတစ်နိုင်ငံဖြစ်ရပ်တည်နိုင်ဖို့ဆိုရင်စစ်တပ်ကိုရပ်ဖက်အုပ်ချုပ်မှုအောက်မှာပဲထားမှဖြစ်မယ်ဆိုအမြင်ရှိဖို့လိုအပ်ပါတယ်။နိုင်ငံတိုင်းကစစ်တပ်ကိုလိုအပ်တယ်ဒါကိုလက်ခံပါတယ်။ဒါပေမဲ့စစ်တပ်ရဲ့အခန်းကဏ္ဍဘာလဲဆိုတာအလေးနဲ့တွေးတောနိုင်ဖို့လိုပါတယ်။စစ်တပ်ကိုအသိပညာနဲ့ဉာဏ်မျှော်မြင်ကြီးတဲ့သူအုပ်ချုပ်နေတဲ့ဆိုရင်တော့ဖြစ်နိုင်ပါတယ်ဒါပေမဲ့လက်ရှိအခြေအနေမှာတော့မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့အခုချိန်မှာစစ်တပ်ကိုအုပ်ချုပ်ထားတဲ့သူဟာအမတန်မိုက်မဲပြီးအမျှော်မြင်နေပါတဲ့လူဖြင်းလူညံ့တယောက်ဖြစ်နေပါရေရှည်မှာစစ်တပ်အတွက်ကောပြည်သူလူထုဘဝအတွက်ပါအကျိုးရှိဖို့ဆိုရင်စစ်တပ်ဆိုတာရပ်ဖက်အုပ်ချုပ်မှုအောက်မှာရှိမှဖြစ်မယ်ဆိုတာကိုစစ်တပ်ဘက်ကမြင်နိုင်မှုလိုပါတယ်စစ်တပ်ကိုချင်းချောင်းမှုတစ်ခုလို့မမြင်မဲတိုင်းပြည်ရဲ့အနာဂတ်လို့မြင်အောင်စွမ်းဆောင်နိုင်မှုဖြစ်ပါတယ်အခုကတော့မြန်မာစစ်တပ်ကရာဇဝတ်မှုကျူးလွန်တဲ့ဂိုင်းအဆင့်လောက်ပဲရှိပါတော့တယ်သူတို့ကျူးလွန်ထားတဲ့ရာဇဝတ်မှုတွေအတွက်မြန်မာနိုင်ငံအဲ့လိုဖြစ်လာမှာစစ်တပ်ကခွင့်ပြုမှာလည်းမဟုတ်ပါဘူးဒါကတော့ဝန်내စရာကောင်းလာတဲ့အနေထားပါဒါကြောင့်လေတိုက်ပွဲတွေဆက်ဖြစ်နေအောင်မှာပဲလို့မြင်ပါတယ်ဒီနေရာမှာအာဏာကိုမျှချေအနေထားကနေတစ်ဖက်ကိုနည်းနည်းကျွန်းထွက်သွားအောင်လုပ်နိုင်မှုဆိုတာမဟာဗျူဟာကြတဲ့အပြောင်းပါဒါပေမဲ့အနေနဲ့မြန်စစ်တပ်ကပို့ပြီးနားလည်လာမှာကတော့သူပြည့်ရဲ့မြေပြင်အနေထားမှာဘလို့မှနိုင်ကြီးမရှိတော့ဘူးဆိုတာကိုပါဒီကြောင့်ကနေရန်တမ်းပစ်တာအလုံးမင်းအင်အားသုံးပစ်ခတ်တာတွေတော့ပဲလုပ်နိုင်ပါလို့လေဘယ်တော့မှလည်းမြန်မာနိုင်ငံကိုထိန်းချုပ်နိုင်တော့မှာမဟုတ်ဘူးဆိုတာလေသူတို့သိလာပါပါခုလိုပြည်တွင်းကဖြစ်နေတဲ့အခြေအနေတွေနဲ့အတူပြင်ပကအကူအညီတွေကလည်းရေးပါပါတယ်
အခုဘာမှအဲ့ဆိုပါတော့ဒါဟာကြီးမားတဲ့အထောက်ပံ့ပြောလို့ရပါတယ်အခုဆိုရင်အိန္ဒိယနိုင်ငံတွေကိုဒုက္ခသည်တွေဒုနဲ့ဒီပြေးဝင်နေကြပါတယ်အိန္ဒိယထိုင်းဘင်္ဂလားဒေ့ရှ်စသဖြင့်ပါအခုချိန်ကျွန်တော်တို့မြင်တွေ့နေရတာကမြန်မာနိုင်ငံဟာဒေသတွင်းဆိုင်ရာရာဇဝတ်မှုတွေရဲ့အချက်အချာနေရာတစ်ခုဖြစ်လာပါတယ်ဒါတွေအားလုံးဟာအရှိတောင်အရှနိုင်ငံတွေအတွက်ကောင်းတဲ့အနေအထားတော့မဟုတ်ပါဘူးအရေးကြီးဆုံးကတော့ဒါကိုစစ်တပ်ကလူတွေသဘောပေါက်ဖို့လိုတယ်သူတို့အတွက်လည်းအနာဂတ်မရှိတဲ့အနေအထားပါဆိုဗီယက်ယူနီယံ6ပတ်အတွင်းမှာပဲပြိုကွဲသွားတယ်ဆိုမယုံမရှိပါနဲ့ The army will realize that there is no future, they're being killed. There is no future for them. But that will be matched, I think, with external factors. And eventually, I have no doubt the tipping point will come. Don't forget that the Soviet Union collapsed in 6 weeks. So the people of Myanmar need to hold on to that. It won't take long for Myanmar to collapse. The only question is, when does that collapse come? Yeah. Yes, and also I just want to know, you are trying to. မက်ကနေပြီးတော့ဒီရာဇဝတ်မှုကျူးလွန်တဲ့စစ်ဗိုလ်ချုပ်တွေကိုတရားစွဲနိုင်မှုစ조사နေတယ်လို့သိရတယ်လေအခြေအနေဘယ်လိုရှိပါသလဲ Well, we have a war crimes case that's coming up. I can't say too much about it in the Philippines. We have a case which we're going to be putting to the Indonesian human rights. ရာဇဝတ်မှုနဲ့ပတ်သက်တဲ့အကြောင်းတွေကိုပြောတာဆိုရင်တော့လောဆယ်မှာဖိလစ်ပိုင်နဲ့ပတ်သက်ပြီးကျွန်တော်အများကြီးတော့မပြောနိုင်ဘူး။ဂျကာတာမှာတော့လူ့ခွင့်ရေးကောင်စီကိုတင်ထားတဲ့အမှုရှိပါတယ်။မလေးရှားမှာလည်းရှိမှာပါ။ဒီလိုလှုပ်ဆောင်တဲ့အခါဘယ်သူကိုဘာပြစ်မှုနဲ့ဆွဲတယ်ဆိုတာတသက်မမှတ်ဖြစ်အောင်လုပ်ရတာတွေရှိပါတယ်။တချို့ကျူးလွန်ခံရတဲ့သူတွေနဲ့ကျူးလွန်သူတွေကိုအတိအကျရထားတာတွေရှိပါတယ်။ဒါတွေကိုသက်သေနဲ့တကွတင်ပြနိုင်တဲ့တနေ့မှာသူတို့အဖမ်းခံရမှာပါပဲ။ဒါပေမဲ့တရားစီရင်နဲ့ပတ်သက်တဲ့ကိစ္စတွေဖြစ်တဲ့အတွက်စီယုံမှုတွေလုပ်ရအောင်ပါပါ။လောလောဆယ်မှာတော့တိုင်းပြည်ကိုဘယ်သူကကိုစားပြုခွင့်ရမလဲဆိုတဲ့ PR battle ဖြစ်နေပါတယ်။စစ်ဗိုလ်ချုပ်တွေဟာ PR ဘယ်လိုလုပ်ရမလဲဆိုတော့ကောင်းကောင်းနားလည်တဲ့သူတွေပါ။ဒါကြောင့်လည်းပဲအခုဒေါ်အောင်ဆန်းစုကြည်ကိုပြည်တန်ရှော့ပေါ့ပေးလိုက်တာပါ။ဒါကနိုင်ငံတကာအမြင်ကိုပြောင်းအောင်လုပ်နေပါ။အမှန်တော့သူတို့ကငကူကလေးကတရားဝင်ရှိတယ်လို့မဟုတ်ပါဘူး။ရေးပေါ်ကာလဆိုပြီးအများအားသက်တမ်းတိုးနေရတာကိုကြည့်ပါ။အခုဆိုရင်၄ချိန်တောင်ရှိလာပြီ။2008ဖွဲ့စည်းပုံအခြေခံဥပဒေမှာတက်တန်းတိုးခွင့်က2ကြိမ်ပဲခွင့်ပြုထားပါတယ်။၄ကြိမ်အထိတိုးခွင့်ရှိတယ်လို့ဖော်ပြထားတာမရှိဘူး။အာဏာသိမ်းတာကလည်းတရားမဝင်ပါဘူး။ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ပြီးသိမ်းတာပါ။ဒါကြောင့်ဒီမိုကရေစီခေါင်းဆောင်တွေပေါ်ချမှတ်ထားတဲ့စီရင်ချက်တွေကလည်းတရားမဝင်သလိုသူတို့လည်းတရားဝင်ဆိုရမှာမဟုတ်ပါဘူး။အခုကိုသားပြုခွင့်နဲ့ပတ်သက်ပြီးအငင်းပွားစရာဖြစ်နေတယ်ဆိုပေမဲ့သူတို့ရှုံးနေပါတယ်။ကျွန်တော်တို့ကတော့ကျွန်တော်တို့တင်ထားတဲ့အမှုတွေအတွက် advocacy တွေအများပြားလုပ်နေရပါတယ်။ကျွန်တော်တို့ကသူတို့ရဲ့တရားမှုကိုလုံးဝညှင်းဆိုထားပြီးသားပါ။ဒါကတော့မတူညီတဲ့အခြားနည်းလမ်းတစ်ခုနဲ့ချင်းကပ်ဆောင်ရွက်တာမျိုးပါ။ဒါကြောင့်လည်းသူတို့ကလည်းနိုင်ငံတကာကအတိမတ်ပြုမှုရအောင်အသေးအတန်ကြိုးစားနေတာပါ။ကျွန်တော်တို့ကိုယ်တိုင်ကတော့သူတို့ရဲ့တရားဝင်မှုဆိုတော့ညှင်းဆိုနေတယ်။နိုင်ငံတကာရဲ့အစိတ်အပိုင်းတစ်ခုပါ။ And around all of our cases, we do a lot of advocacy. So we demonize and we delegitimize a completely illegal and illegitimate regime. So, that's another aspect of the work of MAP, which I think it's important to stress. It's the fact that there is a regime that's struggling for international legitimacy. And while there are cases of the sort that MAP is bringing, we are part of the efforts to deny them any legitimacy. Yeah, thank you so much. My last question is now Myanmar people, and after 2 years. နောက်ဆုံးမေးချင်တဲ့မေးခွန်းမှာမြန်မာပြည်သူတွေကမြင်ကြတယ်မြန်မာအရေးမှာနိုင်ငံတကာကနှုတ်ဆက်နေတယ်ဆိုတာမျိုးပေါ့ Chris ကဘယ်လိုမြင်ပါတယ်လဲ Well, I agree that there are terrible things going on in Ukraine. ဒါကိုကျွန်တော်လက်ခံပါတယ်အကြောင်းရင်းကတော့ဒီကနေ့ယူကရိန်းဆိုရင်လည်းတော်လေးဆိုးဆိုးဝါးဖြစ်နေတာပါဆီးရီးယားယီမင်စသဖြင့်ပါအလားတူပဲကမ္ဘာကြီးပူနွေးမှုတွေရာသီဥတုပြောင်းလဲလာတဲ့ဖြစ်စဉ်တွေရေကြီးရေရှမ်းပြဿနာတွေဒါတွေဟာမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့သတင်းတွေကိုခေါင်းကြီးပိုင်းတွေကရွေ့သွားတွန်းပို့နေတဲ့အကြောင်းရင်းတွေပါဒါကြောင့်ကျွန်တော်ပြောချင်တာကစိတ်ဓာတ်ရှိတဲ့ရည်ရွယ်ချက်ခိုင်မာတဲ့အဖွဲ့တွေပူးပေါင်းပြီးတော့လှုပ်ဆောင်နိုင်မှုဖြစ်ပါတယ်ကျွန်တော်တို့ MAP ကလုပ်နေပေါ့ကျွန်တော်တို့တကယ်ကိုအင်တာအားလှုပ်ဆောင်နေကြတာပါမြန်မာတွေရဲ့စိတ်ထဲမှာပြင်ပကမ္ဘာမှာငါတို့အတွက်တကယ်လှုပ်ပေးနေတဲ့အဖွဲ့အစည်းတွေလူတွေရှိနေပါသေးလားဆိုတဲ့အမြင်နဲ့
တန်လေးတန်ခိုင်မာမှုအတွက်ထောက်ကူဖြစ်မယ်လို့ယူဆပါတယ်မြန်မာပြည်သူတွေကိုသိစေချင်တာကသူတို့ဘက်မှာကျွန်တော်တို့လိုအဖွဲ့အစည်းတွေရှိနေပါတယ်သိကြတာတစ်ခုကတော့ဒီနေ့မှာတရားမျှတမှုမြန်မာပြည်သူတွေရှိကိုရောက်အောင်ယူလာပေးမှာပါဒါကိုတော့မေ့မထားစေချင်ပါဘူး and that one day there will be justice for the people of Myanmar